of America in Burmese. ခုနှစ်ဇူလိုင်လ1ရက်ကြာတာပတိတိအနေနဲ့ခင်အစီအစဉ်ကိုကျမအင်ဂျင်နိုင်ပါ VOA မြန်မာပိုင်းနည်းနည်းခင်အစီအစဉ်ကိုရုပ်သံVOA မြန်မာပိုင်းအစီအစဉ်ကိုတော့ web နဲ့တရင်အစီအစဉ်မှာမြန်မာစစ်ဆိုးရနောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုအကြောင်းမတွေ့ရင်မိန်းမအောင်မတွေ့ရင်ယောက်ျားအသက်မပြည့်တဲ့လူငါပြီသတင်းဌာနသတင်းတောက်မက်တင်ဆက်ဖို့ရှိပါတယ်တခါဦးကျော်စန္ဒာရဲ့မြန်မာတင်ဆက်မှာပါရှင်။ရယူသူတွေအပါအဝင်လူပေါင်း 6,500 လောက်ဖမ်းခံထားရတဲ့အထက်ကခေချတဲ့အထက်မှာတောင်တိုက်ခိုင်းပါပဲတိုက်လဲတိုက်ပါပဲသူတို့ကလာနေပေါ့နော်လုပ်ငန်းလုပ်နေနေပဲပီအေရဲ့ဓာတ်ပုံသတင်းတောက်ကိုရဲမျိုးခံလဲပါပါတယ်ဟုတ်ကျွန်တော်တို့ဒီသတင်းမီယာဒီမဲ့လေဆန္ဒပြပွဲတွေနဲ့ဆက်ဆက်ဖန်ဆီလက်ခုပ်တီးပြီးအချင်းချင်းအားပေးကြတာကိုလည်းတွေ့မိအနေနဲ့လူလာကြောင်းဒါပေမဲ့လည်းစစ်တပ်ဖက်ကတော့နိုင်ငံရေးမှာဆက် You cannot ရေးကိုရုရှားအနေနဲ့လူလာပါတယ်စစ်တပ်ဖက်ကုလသမဂ္ဂရုံချုပ်မှာလုပ်တဲ့လအစဉ်သတင်းစာရှင်းလင်းပွဲခန္ဓလားလို့သတင်းတောက်တယောက်ကမေးတာမှာမြန်မာကိုလက်နဲ့မရောချာရေးမြန်မာနိုင်ငံရေးအခင်းအကျင်းရဲ့အပေါင်းဆုံးထည့်သွင်းစဉ်းစားရမယ်လို့သူကပြောအ
ောက်ပြီးမော်စကိုမှာလုပ်တဲ့လုံခြုံရေးညီလာခံတက်ရောက်ခဲ့အောင်လှုပ်သွားဖို့ပိုင်းဖြတ်ထားတယ်ဆိုတာကိုဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ဆယ်ဒါမှမဟုတ်လဲအာဒီယူမဲလို့စစ်ကောင်စီရဲ့ပြန်ချရေးထားအဲ့ဒီအင်္ဂလိပ်အတုံးနှုံးတွေကိုတွင်တွင်ပြဒါကလည်းအငင်းပွားပွဲဖြစ်နေပါတယ် NLD အရက်သားအကြီးဥကြုံမိုးထွန်းနေရာကိုစစ်တပ်ကအစားထိုးခန့်အပ်နိုင်ခြင်းမရှိသေးမြန်မာနဲ့နယ်စပ်ထိုင်းဘက်ခြမ်းချင်းရိုင်းအနာပိုင်းတွေကပြောပါတယ်ထိခိုက်လာမှကြောင့်အခုလိုနေဆက်တလျှောက်နေမြေရှင်းလင်းသာရှင်းလင်းပွဲမှာပြောဆိုသွားတာပါမီတာ32 kHz 633 6.5 ကိုကနေထုတ်လွှင့်ပေးနေပါတယ်ရှင်ခုတော့ဘင်္ဂလားဒေ့ရှ်တနိုင်ငံလုံးကိုဗစ်ကြောင့်မြန်မာအမေရိကန်တပ်ဖွဲ့တွေနဲ့အတူတပ်ဆွဲထားတဲ့ဂျာမနီနဲ့အီတလီအဇေဟာအင်ဂါနီညကလီထမ်းဆောင်ခဲ့ကြတဲ့သူတို့စစ်သားတွေဒီညဂျာမနီအမျိုးသမီးအမျိုးသားစစ်သည်တသိန်းခွဲကိုတို့ရေးအဆောက်အုံလေးနဲ့တိုက်ခိုက်ခံရခြင်းအနည်း20ပြည့်အခမ်းအနားမှာနဲ့အတူအမေရိကန်တပ်ဖွဲ့တွေဟာအဆုံးသတ်ဖို့နိုင်ငံတကာနဲ့အမေရိကန်ပြည်တော်တိုက်ခိုက်တာဟာဥပဒေနဲ့မညီညွတ်ဘူးဆိုတာကိုအပီးအစင်ဆက်သမရတွေဟာစစ်မြေပြင်မဟုတ်တဲ့နေရာတွေမှာတပ်ဖြတ်မှုပိုင်းနေကိုစာရည်သားတိုက်တွန်းတဲ့အဖွဲ့အစည်း HRW တို့လည်းပါဝင်ကြပါတယ်ခင်ဗျာ
အိမ်တွေကအိမ်ပြေမထွက်ကြဘူးအမိန့်ထုတ်ထားပါတယ်အဲ့ဒီအတွက်အတွာလာတားမြစ်ပိတ်ပင်မှုတွေကြောင့်အချိန်မီအိမ်ပြန်နိုင်ရေးကပြောပါတယ်မချခင်ရက်ကျမ်းမာရေးဝန်ကြီးဌာနကတာဝန်ရှိသူတွေကပြောပါတယ်အငြိမ်းတင်သေဆုံးခဲ့ပြီးနောက်တနေ့တနင်္လာနေ့အထိပိုးတွေ့ဒေသနိုင်ငံအနေနဲ့နေဆက်တွေကိုပိတ်ပင်ခဲ့ပါတယ်ဒါပေမဲ့လည်းလူအများအဝင်ရှိသူတွေကတော့လာမယ့်ဒိုနယ်ရန်စဖီ88နှစ်ဟာအင်ကာနီကာကွယ်ရေးဝန်ကြီးအဖြစ်နှစ်ကြိမ်တာဝန်ထမ်းဆောင်ခဲ့သလိုသမရယူတဲ့ထက်မှာအီရတ်ကိုဝင်ရောက်တိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။ဒါအပြင်အီဒါနဲ့တာလီဘန်အဖွဲ့ရှိရာသတင်းတွေကိုကိုခင်မောင်စိုးမင်းကတင်ဆက်ခဲ့တာပါရှင်။ကြာတာပရင်းနေ့ကတော့မနေ့ကအဖမ်းဖမ်းဆီးထိန်းသိမ်းခံထားရစေရှိသေးတယ်ကဗီအိုကိုပြောပါတယ်ပထမဆုံးဆက်သွယ်မိကိုဆက်သွယ်မိမြန်ထားပါတယ်ရှင်ညီမတို့လှုပ်ပေးလာခေါ်တယ်လာခေါ်သွားပြီးတော့မှဒီညနေ၄နာရီကျော်လောက်မှာမှသူတို့နိုင်ငံကောင်းဆောင်လက်ရှိအစိုးရပြောတာမသိဘူးရှင်ဟုတ်ဟုတ်ကဲ့ဟာဟိုကြတော့လေမာဒီစားချောင်းလဲကျွန်းချောင်းလဲမှာအဲ့အခြေအနေဘယ်လိုရှိလဲရှင်။ထောင်ထဲမှာအခြေအနေကတော့ဘယ်လိုလဲဆိုတော့ဒီပေါ့နော်ထောင်ထဲမှာကြံငဲတဲ့အိမ်မှာတွေ့ရလူယောက်ျားကိုမတွေ့ရင်မိန်းမအော်မဖမ်းတဲ့လူတွေပေါ့နော်လုံးဝဘာမှမလုပ်နိုင်မကိုင်းနိုင်
မခိုင်လုံဘူးပေါ့နော်အမှုလုံးဝမမြောက်ဘူးအဲ့လိုလူမျိုးတွေကိုလို့ရှိရင်ဟိုဘယ်နေ့သုတ်ပေးမယ်ဗျာကြောင့်လို့လုပ်တယ်ဆိုစစ်တဲ့တစ်ခုရဲ့နဲ့ပဲအကုန်လုံးကရောက်လာကြတာကိုဖြစ်တယ်ဒီလိုရှိရင်အစ်စ်စ်အမေမြန်မရှိစစ်ခုံလုံးကနေပြီးတော့ဒီအခုအခုလိုညီမတို့ကြားရတယ်နိုင်ငံတကာဖိအားရေအများကြီးရှိတယ်နော်အဓိကဒီအမေရိကန်လိုနိုင်ငံတွေကလည်းအများအားဖိအားပေးမျိုးတော့အဲ့ဒါကြောင့်မလို့အဓိကလွတ်ပေးရလို့ခြင်းနေပေါ့နော်။နောက်ပြီးစီးပွားရေးပိတ်ဆို့မှုတွေလှုပ်လာတယ်။မရှိသေးဘူး။ညီမကိုတိုင်ဟိုဟာကို့လုံတဲ့တရင်ထောင်းလို့ကိုဆက်ပြီးတော့လှုပ်သွားမှာပဲဖြစ်တယ်။ကျမတို့ဟိုဖန်ချင်းအပြင်ပေါ့နော်ကျမတို့တွေကဒီပြည်သူတွေဖြစ်တော့ပေါ့နော်ဒါတွေကကိုယ့်အလုပ်ပါကိုယ်အခုလိုမတရားဖန်ဆီးခံထားရကျွန်တော်တို့နိုင်ငံတကာမျက်နှာသာမှာလည်းစစ်ကောင်စီကနိုင်ငံရေးတောင်းဆိုတာတွေငါးချက်ပေါ်မှာလည်းအကောင့်တွေဖော်တာမျိုးလုံးဝမလုပ်ဘူးမရှိဘူးသူတို့ရဲ့တရားဝင်မှုသူတို့ဘုတ်အတွက်လုံလောက်တဲ့နိုင်ငံရေးဆန္ဒရှိနောက်နေမှာကြံနေသေးတယ်လို့ကျွန်တော်တို့သိရတယ်အခုစစ်ကဒီရဲ့တုံ့ပြန်မှုတွေရောဘယ်လိုတွေ့ရလဲရှင်ကျိုးစိုးတင်လာလို့မဟင်တော့ကျွန်တော်နိုင်ငံတကာရဲ့ဥပဒေအခွင့်အရေးရောဒါမျိုးမြောက်စီးနင်းတော့ဟာရွှေတွေငွေတွေပြမတို့ဒါကတော့အာနာအောင်ရဲ့သုံးသက်ချက်ကိုတင်ဆက်ခဲ့တာပါအခုတော့ COVID-19 ဟိုအရေးကြီးနေပြီလို့ပုံမဖွင့်လို့လည်းရှိတယ်လို့ဝင်းကြီး
ပိုးတွေနှုံနဲ့တေဆုံးနှုံနဲ့မြင့်တက်လာချိန်မှာပါဝင်တဲ့ဒါလုံးဆန်ကျင်ညီညီပေါ့နော်ပေါင်းဆက်ညီညာညီဒီအခါကျတော့ဒီခီးသွားတဲ့ဒီမလာပါတာရယ်ဆောင်းရဒီတရားနဲ့ကာဝယ်ဖို့လိုရပါတော့ပေါင်းဆက်ပြီးတော့ဆောင်ရမှာဖြစ်ပါတယ်။အဲ့တော့အကောင်းဆုံးပေါ့ဆရာဒါပေမဲ့ဒီကနေ့ကျတော့ဆရာဒါလူကြီးထောင်းဒီ target တဲ့ high လိုအရင်ရောက်တော့မယ်အဲရုံးသမားတွေမှာပူဖြစ်မနေ quarantine ဝင်ရတာလို့စစ်ဆေးတာပေါ့နော်ကွာဒီ net data ထွက်ပေါက်တွေဆိုရင်တရားဝင်တဲ့အပေါက်ကမဝင်တဲ့အပေါက်ကအနမဲရှိနေသေးတော့ခက်ကကျွန်တော်တို့ဒီ HR ဝန်ထမ်းတွေရောလက်တွေဆိုတော့တိုးမြင့်ပြီးတော့ဖွင့်နေတာနေပေါ့နော်နေရာဒီကတက်လာပါပြီဆရာ6000ပတ်ဝန်းကျင်ပေါ့နော်စစ်လာနိုင်ပြီအဲ့တော့ဒီဆိုင်ရမှာဖြစ်ပါတယ်အဲ့တော့ဒီနားလေးတယ်နဲ့ညပါတော့ဂျူဘန်ဆောင်ရတယ်တူးတက်မှုဆိုရင်အခုပြင်ဆင်ထားမှုတော့ဘယ်လိုအနေထားရှိလဲဆရာဒုတိယလိုင်းတော့အခုလဲဒါချိန်နိုင်ပြီးဆောင်ရနေတဲ့အတိုင်းမျိုးရှိပါတယ်သူအစိုးရရှိပါတယ်ဒါလေးတွေတော်လေးအဆင်ပြေရနေဒီပေါ့တော်လေးတော့တင်းကျက်ပါတယ်ဒါမဲ့လေးလဲချင်းပေါ့ပါမယ်ဒီရဲ့အကြောင်းရင်အဲ့ဒီကနေအောက်ဆီဂျင်ကျလို့ဒါခေါ်ပါဆိုတို့လာ22ရက်နေ့ဒုံလေးတစ်တဲ့ငါတို့ညာချေတို့ညာအုံကိုကိုတဲ့တို့ညာကို88255ကောတင်တာပေါ့နော် free call ဆက်မကုန်ဘူးအဲ့ဒီဟာလေ reply လုပ်တာအ
မြင်မြင်ခဲ့တာပါမကြခင်စင်ကိုတင်ဆက်ဖို့ရှိပါတယ်အခုတော့ရွှေပြောင်းလုတ်သမားတွေအများအပြားကူးဆက်နေတာကြောင့်ဒီလိုလှုပ်ထားချိန်မှာပဲမြန်မာအပါဝင်ရွှေပြောင်းလုတ်သားတချို့ထိုင်းနိုင်ငံအတွင်းဗန်ကောက်နဲ့အနီးတဝိုက်ကစောက်လို့ရေးဆိုင်ထွက်ပြေးတာတွေရှိနေတယ်ဆိုပြီးပညာရေးနဲ့သိခံရမယ်ဆိုတော့လေသူတို့ကအဲ့ဒါကြောင့်မလို့ဟိုဒါတွေကတို့ကဟိုအစီအစဉ်ကတိတ်မရှိဘူးလေဒီခါကျတော့လူရချို့လေလူရလူအလုံးမတူတဲ့လူတာမျိုးတွေရှိနိုင်တာတွေကြောက်တာလဲပါမယ်ဒီပြောထိုင်းဆူရကဘန်ကောက်ကဆောက်လို့ရေးဆိုင်600လောက်ကအလုသမားတွေရဲ့အကျိုးခံစားခွင့်နဲ့ပတ်သက်လို့လဲဦးမင်းဦးကပြောပြပါတယ်ဟိုလေထားပါတော့ကုမ္ပဏီဆိုလဲကုမ္ပဏီအဲ့ဒါမျိုးတွေကလူမှုဘလုံးရေးဝင်တဲ့လူတွေအတွက်ပဲနောက်ဟိုဘလုံးကုမ္ပဏီကြီးတွေပေါ့အဲ့လိုမျိုးဟိုတထေးကြီးတွေမှာလုပ်တဲ့လူတွေအတွက်သာအဲ့ဒီထိုင်းဆိုရကပြီးခဲ့တဲ့နှစ်ကိုဗစ်ဒုတိယခရီးသွားလာခွင့်တွေတနေနဲ့တနေဖြတ်တန်းရွှေပြောင်းလို့သမားတွေကိုဗစ်ကူးစက်မှုတွေရှိနေတယ်လို့ဆုံးဦးဆက်မှုတွေထဲမှာအများစုကတော့မြန်မာနိုင်ငံသားတွေဖြစ်နေပါတယ်2023ဦးရှိသွားပြီဖြစ်ကြောင်းနည်းနည်းခင်းအစီအစဉ်ကိုမြန်မာစံတော်ချိန်နည်းနည်းဖြစ်တဲ့ burmese.voanews.com နဲ့ ကျမတို့အစီအစဉ်တွေကိုကြည့်ရှုနားဆင်ကြတဲ့အတွက်လည်းကျေးဇူးထူးတင်ပါတယ်
န်ယူမှုနဲ့လိုင်းတိုမီတာတို့အပြင်တခြားနောက်နီးလန်းတစ်ခုအနေနဲ့ siphon link ဖြစ်တဲ့ရောက်ရှိနိုင်ပါတယ် 8473 ပါတယ် view မြန်မာ NNEL ဖြစ်ပါတယ် YouTube လုံးမောင်းက twitter.com/voabermis ဖြစ်ပါတယ်။ voa ameri တင်ဆက်နေပါတယ်မကြခင်ဘဝနိုင်ငံမှာတရားဥပဒေမရှိတော့ဘူးဒါကတော့တဲ့ခါမှာအပြည့်စုံနားဆင်ရဖို့ရှိပါတယ်တခါဒေါက်တာတန့်စောအဲဥကျော်စန္ဒာရဲ့မြမရေးတုံးသက်ချက်အစီအစဉ်ကိုအရင်ဆုံးကြည့်ကြရအောင်လိုက်တဲ့အတွက်ပြည်သူတွေအကာအကွယ်စန္ဒာတို့ဆွေးနွေးတုံးသက်ထားပါရရှင်ရဖြစ်ပါရဲ့ဒီစစ်ကောင်စီတက်လာပြီးတဲ့နောက်တရားစီရင်ရေးတရားဘာလဲဖေဖော်ဝါရီလ23ရက်နေ့မှာအမိန့်တစ်ခုထွက်လိုက်တယ်ဗျာမင်းအွန်လိုင်းကိုယ်တိုင်လက်မှတ်ထိုးပြီးတော့ဆိုရှိတယ်။အဲဥပဒေရဲ့ကောင်အဲတည်စေဥပဒေမှာတပါပုံကိုဆိုင်ရာလွတ်လပ်မှုကိုဖြစ်နောက်တစ်ခုကပုံကိုတူဦးဤနေအိမ်နဲ့နေအိမ်အဖြစ်သုံးတူတူရှာဖွေခြင်းဖန်ဆီအနည်းဆုံးတက်တယ်နဲ့ဦးနေသူဆောင်းရနေသန္ဓေရီကသူများပြောတဲ့ဥပဒေမှာပါတဲ့အမအကောက်ွယ်ပေးစရာဥဒေမရှိဘူးဆိုတော့သဘောဖြစ်နေတယ်ပေါ့ခင်ဗျာဒီတော့ကောက်ဆိုလူခွင့်ရေးကိုမရှိဘူး
နော်ပထမဆုံးတလုပ်တဲ့အလုံးတော့အဲ့တော့ပါအောင်ကြိုးစားကြပါလေရောသူတို့ကအဲ့ဒီခါမှာကျွန်တော်လူကြီးတွေကတော့ဒါစဉ်းစိုးကနဲ့ညအဲ့အဲ့လားပြဿနာကအဲရှင်ကြီးကျွန်တော်တို့လည်းတိတ်တက်ဒီရူသူတို့အရင်မမောပြီးတော့သူတို့အနာတကယ်တရားဥပဒေအတိုင်းစီရင်ရတာလားသူတို့မဟုတ်တရားရုံးနေအကြောင်းပြောနေရတာတရားဥပဒေသွားရုံးနေမှာရှောက်လဲပြီးကိုယ်တို့လည်းလုတ်ပြန်တယ်ကြအဲ့ဒါကျတော့သူအဲ့တော့အဲ့ဒီဟာဘာလဲဆိုတော့နိုင်ငံအသားတွေကိုအဘိဓအယူခံအစစ်အစစ်နေဒီအကုန်လုံးပီအဲ့တော့အဲ့နိုင်ငံတော်ဈေးငယ်လုတ်ပြရမယ်ဥစ္စာတွေကိုအရတပ်ဖွဲ့ကိုပန်းဒီရနေစပြီကန့်တတိနေပါဗျအဲ့လိုဖြစ်သွားတာတပ်ပုံရယူလာတော့ဘာလို့နောက်ပြီးတချို့စစ်နေတွေလည်းပဲဟိုစေရထက်တန်သွားနဲ့ဟာလာအစွန်းစားပြီးလိုက်နေရှင်းနေဘူးလာဒုက္ခရောက်နေရှင်းဘူးအားရှိတာပေါ့ဗျာအစားအသောက်ကလေးတွေဆက်သွယ်ပေးလို့ရတယ်လာသူတို့ပြောတဲ့ထောင်ယုံမော်ဗျာထောင်ဝင်းထဲမှာရှိတယ်ခါနဲ့ဒီခံပြတက်တည်တီကိုတော့မှာပဲခင်ဗျာတိတ်အလေးမထားရေလို့ကြီးညာထားတဲ့နေရာကြီးအဲအဲ့နေရာကြည့်လားမကြည့်လားတမ်းပြီးလားပဲမရှိဘူးဆိုလို့ရှိရင်လည်းပဲအချလိုက်တာပဲဗျာပြီးတော့မရှိဘူးဒီခင်ဗျားတို့ဥပဒေအဲ့ဒီအတွက်နဲ့ဘာမှပြောမနေပါနဲ့ဗျာအပေါ်အပ်ဒူတိတ်လုတ်ပြီးသွားကြိုးစားပါဆိုပြီးတော့ကျွန်တော်တို့အဲ့တော့တို့သတိပေးလိုက်တက်တော့ credibility
အကျဉ်းကြီးအကျဉ်းမုံများစွာမဖန်းခံရတာဗျာပြန်တို့ပြဲအင်ဂျင်ဟိုတော့ဗျာခမဟောက်ကြည့်နေလုံးလုံးရေအဲ့ရတောင်းကြတဲ့လုံးလုံးရေမှုတွေကပါမှာလေကျွန်တော်တွေ့လာတဲ့အခါမှာတောင်းတချို့ကတော့ပြောတယ်အတော်သားကျင်းနေပေါ့ဗျာဒါလို့ဒါနဲ့ပတ်သက်လို့ကျွန်တော်တို့ကအာမင်းဆရာလောက်ကျင်းနေပေါင်းဆန်းစုကြည်ကိုသူတို့အဓိကရှင်းနေပြောင်းနေဘယ်လိုမြင်ပါလဲဒီမှုရဲ့သူတို့ရဲ့ရားတွေကိုလုံနေတာဖြစ်တယ်နော်အခုလုံနေတာလေဒီ2008ခေတ်ကမှုသူကသမရလုံးအောင်ပါဗျညောက်တော့ဒီကကျွန်တော်တို့လူလူတွေကတော့လေတို့သူတို့ထပ်ပေါက်တွေအားလုံးပိတ်သွားပြီဆိုတဲ့အချိန်ပဲဆွံ့နှွေးမလားဆိုပြီးတော့အဲ့ဒီအတွက်ကိုသူကကြောကချမ်းတယ်သူတို့ကယူကောက်ပဲလုံမယ်ဒီသူကတမရတော့အောင်မယ်အဲ့လုံပြီးတော့မှတော့ပြန်ပါပြိုင်သုံးသက်ချက်အစီအစဉ်ပါရှင်ဒီအစီအစဉ်ကိုကျမတို့ဗုဒ္ဓအခုတော့လူထုနဲ့ကျမရေးအစီအစဉ်ကိုရှုစားနားဆင်ကြနဲ့ချင်းကြိုက်မခံရအောင်ဆုံးရှုံးတဲ့အခြေအနေကိုရောက်ရှိနိုင်တာကြောင့်ငှက်ဖျားယောဂကိုသတိပြုဖို့လိုပြီးသာပေါ်ကတော့ချင်းကြိုက်တာနဲ့တစင်းကူးဆက်တဲ့ယောဂါဖြစ်ပြီးတော့ကျောင်းတို့တောတောင်ထူထပ်တဲ့နေရာကြီးချင်းနေရာငါဖျားယောဂါတဲ့ဆောင်နဲ့ချင်းနေဖြစ်များတယ်မထာယောဂါပူကြောင့်အုံနောက်ထိခိုက်တာတို့အသေးအစောနိုင်ပါတယ်အာငထာယောဂါဖြစ်ရင်ပထမတော့ဗောနော်ချမ်းတော့
ါလေးကြလို့ရှင်ပေါ့နော်ခေါင်းရင်ကျမကြီးတည်ရဲ့သူကြီးထိုင်ကြရမှာပါရှင်ကိတ်မခံရအောင်ဘလူနီလန်းတွေကိုအသုံးပြုပြီးကောက်ခုဆက်တာဖြစ်တဲ့အတွက်ရှင်မကိတ်ဖို့အထူးဂရုစိုက်ရပါမယ်ဒီခွေဆောင်သွားတာလို့ပေါ့ရုံတက်နေပေါ့နော်ညနေ6နာရီနောက်ပိုင်းရှင်ကြိုက်တဲ့ရှင်နေရပေါ့ဒါတို့ဖောင်းမီလက်ရှိဝတ်တာတို့အဲ့လိုမျိုးတွေလောက်တင်ပါတယ်ဒီလိုကြတော့ပို့ပြီးအကောင်ဆုံးဖြစ်ပါတယ်ရင်လှူဒန်းပေးလို့ရတယ်လို့ဒေါက်တာမေကအခုလိုကြံပေးပါတယ်တို့ပြီးလို့ရှိရင်ချင်းမော့စကီတိုရီပယ်လန့်လေးတွေအုံနောက်ထဲကိုငှက်ဖျားပိုးရောက်ရှိသွားပြီဆိုရင်ကုသဖို့ခက်ခဲပြီးအသက်ဆုံးရှုံးတဲ့အထိအနေနဲ့ကဖျားယောဂါကပေါ့နော်ဟိုရိုးရိုးဖြစ်ဖြစ်လာခဲ့မယ်ဆိုလို့ရှိရင်လည်းပေါ့နော်မိဆက်ရတဲ့ဒေတာမှာနေတဲ့သူတွေဟာချိန်ကမခံရအောင်သတိပြုနေထိုင်ရင်40 kHz ခုတဲ့အစီအစဉ်ကိုကြည့်ရှုနားဆင်ကြရပြီးဆုံးပြီးတော့ quarter final နဲ့အဆင့်ကိုရောက်လာကြပါပြီမိနစ်90အထိနှစ်သင်းလုံးဂိုးမသွင်းနိုင်တာကြောင့်အချိန်ပိုနယ်သာလန်နောက်တန်းလူတလက်ဒုတိယပိုင်း52မိနစ်မှာထုတ်ခံလိုက်ရတဲ့အတွက်ဘော့စ်လော့ဆီဟာဗီကတော့ကျောင်းကျွန်တော်အတွက်ဂုံယူရဆုံးပွဲဒါပေမဲ့နိုင်ဖို့ကကျွန်တော်တို့ပုံမှာပဲမူတည်ပါတယ်အကောင်းဆုံးကစားနိုင်ခဲ့ပါတယ်တူဦးချင်းလည်းခြေစွမ်းပြနိုင်ခဲ့ပါတယ်ကုန်ရေကန်းကစားခဲ့ကြပြီးတော့
လာရတဲ့အပေါ်မှာပေါ်တူဂီနီးပြဖနန်ကိုယ်တော်တဲ့သူကနိုင်တာပါသူတို့ကကိုယ်သွင်းနိုင်ခဲ့ပြီကျွန်တော်တို့ကမသွင်းနိုင်ခဲ့ဒီတေးကြလို့အချိန်ပိုကစားတာမှာစပိန်ကနောက်ထပ်ငိုးသွင်းပြီးတော့ဖြစ်ပြီးတော့အချိန်ပိုပြီးတဲ့အထိထပ်မသွင်းနိုင်လို့အင်္ဂလန်က Starling နဲ့ Harry Kane တို့ဒုတိယပိုင်းမှာသွင်းတဲ့ဂျာမနီကိုပထမဆုံးအကြိမ်အနိုင်ရတာဖြစ်ပါတယ်အင်္ဂလန်နဲ့ Ukraine, Denmark နဲ့ Czech တို့တွေ့ကြမှာဖြစ်ပါတယ်ခင်ဗျာပီရူကိုလံဘီယာနဲ့အီကွေဒေါ်တို့ကိုမရှိနဲ့နိုင်ပါတယ်။ဒါကြောင့်အုပ်စုဘီအဆင့်ကိုတက်သွားပါတယ်။အုပ်စုအဒါကြောင့်အာဂျင်တီးနားက10မှတ်ဥရုဂွေးက9မှတ်ပါရာဂွေးကပါမှာဖြစ်ပါတယ်ခင်ဗျာကိုမကျင်းပါဖို့ဆုံးဖြတ်ခဲ့ပြီးအခုနှစ်မှာချန်ပီယံဇေမိုနာဟာလပ်နဲ့ဂျပန်ကကမ္ဘာအဆင့်နဲ့ဂျိုင်းနာပါပထမဆုံးနေ့မှာပဲအမျိုးသားဘက်မှာတော့လက်ရှိတော့သူအနေနဲ့ Grand Slam ပြိုင်ပွဲတွေမှာအကောင်းဆုံးကစားနိုင်ဖို့နဲ့အခုဒီချိန်ဝင်ပေါ်တဲ့motivation I have right now ဆလမ်ပြိုင်ပွဲတွေကိုဖြစ်နိုင်ရင်ရသလောက်အနိုင်ရောက်တော့ဘွဲမှာတော့ပြင်သစ် open မှာဒုတိယရခဲ့တဲ့ Greece ကကောင်နေထွက်လိုက်ရပြီဖြစ်ပါတယ်ဝင်ဘယ်ဒန်ပြိုင်ပွဲကို I get rolling and အခုလုံးလုံးစင်မှာကျွန်တော်ကတည်းဆက်ကစားနိုင်ပြီဆိုရင်တော့ပြိုင်ပွဲကနေနှုတ်ထွက်လိုက်ရပါတယ်။သူ့အားကစားအချိန်ထဲမှာပဲကမ္ဘာနံပါတ်1 Ashley Barty ကတော့ထားတဲ့ Serena Williams ကတော့ Belarus က Sasnovich နဲ့ပထမ
မပိုင်းရဲ့ညပိုင်းစီစဉ်ကိုမြမစနောချင်းnews.voanews.com ဖြစ်ပါတယ်ရှင်ဝေဖန်မြန်မာနိုင်ငံမှာရပ်သားဆွေရဖြစ်တဲ့က2000ကျော်ကိုဗုဒ္ဓနဲ့ဒီရက်ဓာတ်ပုံသတင်းတောက်ကိုရဲမျိုးခန့်လဲပါပါတယ်ဖန်ဖန်ဒီထုံတော်သားစီရတော့မလို့ဘို့ကျွန်တော်တို့ဒီသတင်းမီအားကြောင့်ဒါပေမဲ့လည်းစစ်တပ် difficult it is not ရှင်နီကတိတ်ပြီးတော့တဲ့ဖက်ကလည်းရွေးကောက်ပွဲတွေကျင်းပပြီးမယ်လို့ပြောထားပါတယ်လို့သတင်းစာရှင်းလင်းပွဲအတွင်းမှာပြောဆိုသွားတာပါရုရှားအနေနဲ့လက်နဲ့မယောင်းချာရေးတတ်မြေကန့်သက်ချက်မရှိဘူးလို့ပြောပေမဲ့လည်းmilitary council ဒါသတင်းထောက်တွေကိုအရေးယူမယ်လို့စစ်ကောင်စီနိုင်ငံတကာသတင်းတွေမှာအဲ့ဒီအင်္ဂလိပ်အသုံးနှုန်းတွေကိုမြန်မာစံတော်ချိန်နနေ့6နာရီကနေ9နာရီအထိလိုင်းဒိုမီတာ20ရောဂျီမီကုတ်နဲ့ဒဲရီမြန်မာပြည်သူပြည်သားအားလုံးကိုရောစိတ်ပါရှင်လန်း